မင်္ဂလာပါကျွန်တော်ဒီနေ့ဒီဒီဇိုင်းလေးကိုသင်ခန်းစာအနေနဲ့ပြုလုပ်ပါမယ်သင်ခန်းစာဗီဒီယိုလေးပြုလုပ်ပြီးဖန်တီးပါအဲ့ဒီသင်ခန်းစာလေးကိုစံတဲ့ကြော်ညာတစ်စိတ်ရိုင်းနဲ့ကွန်ပျူတာချီထိုးမန္တလေးရာနေပြီးတော့အစီအစဉ်တင်ဆက်ခြင်းဖြစ်ပါတယ်ဟုတ်ပြီကျွန်တော်လေ့ကျင့်ခန်းလေးပြုလုပ်ကြည့်အောင် ဆဝိုင်းလေးတဝိုင်းဆွဲမယ်ကျွန်တော်ဒီလေးတူကိုတုံးလိုက်မယ်ရှစ်ကိုဖြီးပြီးတော့ဒါဆဝိုင်းလေးရေးဆွဲလိုက်မယ်ဒီဆဝိုင်းလေးရေးဆွဲတဲ့အခါမှာအယောင်လေးကိုမပါစေမပါဝင်စေခြင်းတဲ့အတွက်မဆွဲခင်ကျွန်တော်တည်ထားဖို့ရဟောဒီပတ်စ်လေးကိုတည်ချာရွှေထားပြီးပါ right click make selection feather radius ma 0 ထား ထားမယ် ပြီးရင် သူ့ကို အယောင် ဖြည့်မယ် အယောင် ဖြည့်မယ် ဆိုလို့ရှိရင် layer တစ်ခု ခေါ်ချင်ပါတယ် ဟောဒီ layer တစ်ခု ယူလိုက်မယ် layer တစ်ခု ယူပြီးရင် အယောင် လေး ဖြည့်ခြင်းတယ် Hori kala kwathaya chano ani yaung le phie lai ba me order best bit keyboard ga order o phie bi lo best bit nei lai de kha ma yaung phie twa ba me selection pyan bi lo phyou me control ne d ne o nei ba me ai lo bi ye naw ma gradient yaung le phie me gradient yaung le o phie bu twe hoi de ga ni bi lo gradient overlay layer style เนี่ย gradient overlay effect ကိုသုံးခြင်းတယ် gradient ကို y ပုံသဏ္ဍာန်လေးဖြည့်ခြင်းလို့ gradient style လေးကိုဒီထဲက height ထဲက radius ဆိုတဲ့အားလေးကိုယူလိုက်မယ် gradient အယောင်လေးကိုယူချေဖို့ click နေပြီးတော့အဖြူအယောင်လေးနဲ့အနီအယောင်လေးကိုယူလိုက်မယ် तू डबल क्लिक နေပြီးတော့နေရောင်လေးရွေးတယ်သူ့ကိုဖြူရောင်လေးရွေးတယ်ဆက်ပြီးတော့ဖြူရဲ့ area ကိုနေပယ်လေးကိုဒီတုံးလေးဆွဲပြီးတော့ကျင်းလိုက်တယ်အဲ့လိုကျင်းပြီးတော့ okay အလဲကောင်းမှကျွန်တော်ကြာကျင်တာမဟုတ်ဘူးဘေးတစောင်းလေးကြာကျင်တာ ဒါကြောင့်မို့သူလေးကိုဒီဘက်ကိုရွှေ့လိုက်တာပေါ့ gradient ရဲ့ site ကိုအချုံချဲလုပ်မယ်ဆိုရင် hoist scale နဲ့လေဒါလိုသလိုသူ့ကိုဖြီးလို့ရသေးတယ်ဟုတ်ပြီကျွန်တော်ဒီတိုင်းလေးကဲဒီတိုင်းလေးမှာကျွန်တော်ရွေးထားတာအဖြူရောင်အနီးနှစ်ရောင်လေးပေါ့ being okay ဒါလေးအရင်ပြုလုပ်လိုက်တယ်ဆက်ပြီးတော့နောက်တဲ့ဆဝိုင်းတစ်ဝိုင်းပေါ့ ship ကိုဖြီးပြီးတော့ဝိုင်းဝိုင်းလေးဆွဲလိုက်ပါတယ်အဲ့နောက်သူ့ကို copy ပွားခြင်းလို့ control ရဲ့ order ရဲ့ကိုစုံဖြီးပြီးတော့ do နေလိုက်ပါအတွင်းထဲကိုလေးဘက်လေးလံစူးစီးခြင်းတဲ့အတွက် ship နဲ့ order နဲ့ကို ဖြီးပြီးတော့စုပါ ဒါလေးကိုကြိုက်ပြီးအမှန်ချစ်သို့မဟုတ်အန်ဒါခောက်နိုင်ပါတယ်ပြီးရင်ဒီအတွင်းဆဝိုင်းကအပြင်ကဆဝိုင်းကိုအပေါက်ဖောက်ချင်ပါတယ်ဟောဒီပတ်စလက်ရှင်ဒူးလေးရွေးချယ်ပြီးတော့ဒီကောင်လေးကို select လုပ်ထားတယ်အပေါက်ဖောက်ချင်လို့subtract from shape ကိုရွေးတယ်ဟောဒီဆဝိုင်းလေးကအပေါက်ခံမဲ့ကောင်ဖြစ်တဲ့အတွက် combine shape ကိုပဲပေးထားမယ်
Dale bibi, so in the room, a cool slam, mame. Palomle, mash shake components around you, be raw. Tap you look be like that, yes. Yang pime, that's why you know selection, yang me, rightly, my selection. Liar cook hojine. A liar de ma, a shound cuckoo go, pibi like bar. Oda best be. Ero dua di sawai ni, di tiri sawai naku materi uturu naku o, dah shape hibiro, slap below light. Sandali cheme bo, live adi ke sanda, live horizontal sanda. Pian dali USA ni neti me control D. Control D ne biro di bawah le kopi dekah ma, shape ne oda ne gupi biro swaba. Being Manchego Nick Adaleo General Gradient Yowli Kapawali Pigeon Dire Duo Gradient Pibu Hoylia Sign Bosco Pueme Gradient Ovali Guyuba Gradient Ovali Rema Dima Pu Yawye Migu Yawye Piao Okay, the regular nail idea. Migo yang kapcha pioli. Piu yang nanti mati mien lipo. Kaya dalih ukuru dulu lili gradient yang down lili. Order pi birak gradient down lili bualu yare. Biye okay. Air gradient ni gua dilupa leli pi ni sejene. Air lupa ni sejene so yang gradient style ma. Angge gradient liu jual lagi. Angle gradient itu apa le? Pira. Tapi saya jono yang cegang dengan sama, cegang dengan dari mana piota kebidah pipare. Kedi bawah ni pih bibi so yang dah lego pangjo ali pichine. Pangjo pichine bayar ni pichine le bivan ambos. Bivan ambos dia mah pang ni dia mah lolo wong le mah pichine mu cicik le. Down ni ni, no, down down ni ni pihijin lo. Hai dia cuci hai sura liu, tengah ni ku piang lagi tua, ni ni down cungsan ni, tiro lipo, no. Okay, elok kulo dulu, tari ku just lo dia. Hobi piye tari ku je gili tuan di sijin ni, je tuan di sijin ni so intro sharelo. Tibetel kelin ni mana? Distance, halu dah lawas saya tahu ya. Mian itu bau, nenek lawe cawal ada suyuk me. Hari angge sound libe thajen ne diluli bau. Tu yang nawa nenek je gu nenek show jen lo, hari obesiti thas show. Okay, terlawe, biye, okay. Salah biro, round dange, down mas tu kan, down u, long sira turku, ko pemana long jadi lari ma pelu ya. Hobi, ero, tali u, tiap awun jen lopi biro, di ni tali lopi. Hobi di pas lanyang shogu stok teh meja. Air pas lanyang shogu stok teh me suin cina blue teh me. Brush tu suai lagi pame. Brush ya juga sama tu ya sedian lidi ku juga bo right click on ni pa. Air right click teh ma hanya suragu dia agak inau biji ne. Di brush ni, nazar ni gu, siapa ni yang lu, biasa yang lu bah, tu boleh dia lah. USA, kibukan ni biru le, guna apa pun, no bracket, tong biru, cung cie, lunai badi le. Pih me, belu pih me le, anda kau lah.
ဟုတ်ကျွန်တော်လေးရာတစ်ခုမှာဖြည့်မယ်ခုနလေးရာတွေကိုမဝင်အောင်လေးရာတစ်ခုထပ်ခေါ်ပြီးရင်အန်တာခောက်ဟိုက်ဘတ်စလန်ကြောင့်အသုံးမလို့တော့ဘူးပြန်ဖြည့်မယ် ဒီပုံစံလေးအောက်ကတစ်ချမ်းပြန်တိကျင်တယ်ဟောဒီဒံကူလာမှာကွေတူတွေသုံးပြီးတော့ဒီလိုစလမ်မှတ်ပြီးရင်ကီးဘုတ်ကဒလီကိုနှိပ်ပြီးတော့ဖြတ်လိုက်ပါတယ်ဒါလေးကိုအောက်နည်းနည်းချမယ်လိုချင်တဲ့အရွယ်အစားမနေထားလေးကိုချိန်ပေါ့ဒီပုံစံလေးကျွန်တော်ပေါ်လိုက်ပါတယ်ကဲပေါ်ပြီးတော့ သူဒီစဝိုင်းနဲ့ဘဟုတဲတယ်လေးဖြစ်ချင်တယ်ကွန်ထရိုးနဲ့ဒီနဲ့ကိုနှိပ်ပြီးတော့စဝိုင်းရဲ့ဘဟုကျမအူဒေါင်လိုက်ဗာတီကယ်ကိုင်လိုက်တစ်ချောင်းယူလိုက်ပြီးရင်ဒါလေးကိုကွန်ထရိုးဒီအောင်းနေနေရွှေတယ်ကွန်ထရိုးနဲ့ပလတ်ကိုနှိပ်ပြီးတော့မြင်ကွင်းနည်းနည်းချဲ့ကြည့် ကဲချက်ပြီးတော့အပေါ်မှာဒါအဆူလေးထည့်ခြင်းပန်တူလေးကိုသုံးလိုက်မယ်ကလင်းနေတယ်ရှစ်ကိုဖိပြီးနေတယ်လေဘဝကနေရေးဆွဲတယ်ပြီးရင်ဒီဘက်ဒီနားလောက်မှာတဲတဲလေးသွားလိုက်မယ်ဒါလေးရဲ့အဝိုက်စင်းလေး တော့တစ်ဆက်သေးပုံစံပေါင်းရေးဆွဲမယ်အော်ဒါဖိပြီးတော့ဖြောင်းဆွဲမှမလို့အော်ဒါဖိပြီးဒီနာကလစ်ချက်နှိပ်ပေးလိုက်တယ်ကွန်ထရိုးဖိပြီးတော့ဒါလေးနည်းနည်းထပ်ချိုင်မယ်ကွန်ထရိုးဖိဒီဘက်နည်းနည်းဒါလေးအောင်းနည်းနည်းလေး โอเคแกตูเล้โกตะชั้นปွားมั้ยเปียคอนโทรลเยออเดอร์เยพี่มั้ยดีโอเนกเดอะเลมัดญาเบ่ถอดไล่เดะที่เบ่ชวยเดะตรุเนี่ยวเสร็จมั้ยกอมไบน์เชคตรุเนี่ยวโลดีกอมไบน์เชคไอ้สเตนเล่เป้บีเอ็มแมชเชคဆိုပြီးတော့ป้องปลายမป้องแม้เนี่ยยองဖြစ်มั้ยဆိုလည်းဖြစ်ပါတယ် selection ပြောလေရခုမှာပဲအယောင်လေးဖြေးလိုက်မယ်ဗျာဟုတ်ပြီသူ့ကိုလေရခုမှာပဲအယောင်လေးဖြေးလိုက်မယ်ဗျာဟုတ်ဟိုက်လေရလေးအောင်းနေနေလေးရွှေ့ကျင်တယ်ဒီနေထားတော့လေးဆိုတော့ဟုတ်ပြီအဲ့တော့သူဒီဒီဘက်အစွန်လေးတွေနည်းနည်းလေးပို့ထွက်နေတဲ့အတွက်ကျွန်တော် ลาโซดูเล่ต้มပြီးတော့ဒီအစွန်လေးနှစ်ခုဆိုလိုတာဗျာဒီနားထဲမှာထွက်နေတဲ့အစွန်လေးကိုဒါဖြတ်လိုက်ပါဒီလေးရတဲ့အန်ဒီဖြတ်လိုက်ပါတယ်အဲ့လိုဖြတ်ပြီးသူတို့နှစ်ယောက်ပေါင်းမယ်ဗျာ control e ပြီးရင်သူ့ကို copy ပွားမယ် copy ပွားပြီးကျွန်တော်လဲမှာမလဲခင်မှာသူဒီ ဒီစဝိုင်းကိုဘဟုပြုပြီးတော့လက်ကျင်တာဖြစ်လို့ဒီစဝိုင်းရဲ့အလျားလိုက် horizontal guideline ကိုလည်းကျွန်တော် center မှတ်မှာဖြစ်မယ်ဗျာကွန်ထရိုး ဒီနှိပ်ပြီးတော့ဒီလိုလေးယူလိုက်တယ်ဆိုလိုတာဒီစဝိုင်းရဲ့အလဲဘဟုမှတ်လိုက်တာပြီးရင်ဘောလေးကကျွန်တော်လက်မယ်ကွန်ထရိုးဒါဒီသူရဲ့လက်မှတ်ဒီကိုရွှေ့
ထောက်လိုက်တယ်လက်မှာဒီဘက်ကိုတခုဒီဘက်တခုဆိုတော့အားလုံးတစ်ဘက်လဲပေါ့ကသုံးခုရှိတယ်သုံးခုဆိုတော့ဒီဂရီဘလောက်နဲ့တီးကြလက်ရင်ကောင်းမလဲ360ဒီဂရီကိုသုံးနဲ့စားရခါ ထမ်းမှန်ပြီးအဲ့တိုင်းဖြစ်ပါစေဆိုပြီးတော့ကွန်ထရိုးအော်တာရှစ်သုံးခုစုံဖြည့်ပြီးတော့ဒီကိုနှိပ်လိုက်ပါဒီလိုရလာမှာဖြစ်ပါတယ်ကဲသူတို့သုံးခုပါလုပ်နဲ့လေယာပေါင်းမယ်ကွန်ထရိုးအီအဲ့လိုလေယာပေါင်းပြီးတော့သူ့ကိုလည်းလေယာစတိုင်ထည့်အောင်မယ်လေယာစတိုင်ထည့်မယ်ဆိုတော့စောစောကဒီဆာဝိုင်းနော်ထည့်ခဲ့တဲ့လေယာစတိုင်ကိုကူးကျင်တယ် ဘလို့ကူးမလဲ right click အဲ့လေယာကိုရွေးပြီးတော့copy layer style ဟိုလေယာကိုပြန်ရွေး right click paste layer style ဒီလိုပြန်ထည့်လိုက်မယ်အဲ့လိုပြန်ထည့်ပြီးတော့သူတို့လေးတွေအရေးကြတဲ့ပုံစံပြန်ချိန်ကျင်တယ်ဒီလေယာရဲ့ style ကိုပြန်ကြလာမယ်အဲ့မှာဘီဗန်အန်ဘော့ဖောင်းကြွားလေးနဲ့လောက်ပြင်ကျင်တယ်နောက်တော့ရိတ်ကြတဲ့ကိစ္စလေးတဲတဲ့အောက်ကိုပြန်ဆင်းကျင်တာအရေးဘီဗန်အန်ဘော့နဲ့ဒေါ်ရှယ်တို့သုံးတဲ့ကာမှာအရေးတစ်ခု effect တစ်ခုပါသူတို့ရဲ့အရေးဒါရိုက်ရှင်တွေမဆက်ဆက်ကျင်ဘူးဆိုရင် use global light ထောက်ဖြုတ်လို့ရတယ် ဆိုတော့ဒေါ်ရှယ်တို့မှာ effect ကိုရွေးပြီးတော့ဒီလိုပြင်ရင်တခြား effect တွေပါလိုက်တာတွေ့ရမှာဖြစ်တယ်အဲ့တော့ကိုကဒီ effect တစ်ခုကိုပြင်နေဒီ layer တစ်ခုကိုပြင်နေတခြားဟာတွေမလိုက်စစ်ကျင်ဘူးဆိုရင် use global light ကိုဖြုတ်ဒါကိုကြိုက်တာကိုပြန်လုပ်လို့ရတယ်ဒီ layer မှာပဲအကျိုးသက်ရောက်မှုရှိမှာဖြစ်ပါတယ်ဒီလိုလေးပေါ့ဟုတ်ပြီ okay အဲ့တော့ဒီတင်ကန်းသားလေးကိုကျွန်တော်စီစဉ်တင်ဆက်လိုက်ပါရစေ။စံတေးကြောင်ညာရစေရိုက်ကွန်ပျူတာချီထိုးဖုန်းနံပါတ်ကတော့9960176969ခွန်8763မန္တလေးအားစီစဉ်တင်ဆက်ခြင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။